2029ခုနှစ်တက်မတော်ကနိုင်ငံတော်အာဏာကိုထိန်းရပြီးဆေးအာဏာရှင်အမြင့်ဖြတ်ရေးဆိုတဲ့ကြွေးကြော်သံနဲ့စတင်ခဲ့တဲ့နေဦးတော်လန်ရေးဟာအခုအချိန်မှာတော့အချိန်နှစ်နှစ်ခွဲကျော်ကြာလာပေမဲ့နေဦးတော်လန်ရေးကိုခေါင်းဆောင်ပါတဲ့ဆိုသူတွေနဲ့သူတို့ရဲ့မိသားစုတွေအနောက်နိုင်ငံတွေကိုအစုလိုက်အပြုံလိုက်ထွက်သွားနိုင်တာကလွဲပြီးဘာမှမမေ့ရမလုပ်နိုင်သေးဘူးလို့ပြောရမှာဖြစ်ပါတယ်လူငွေရရှိရေးအတွက်ပြည်တွင်းကပြည်သူတွေကိုပုံစံအမျိုးမျိုးနဲ့လိန်နေကြပေမဲ့သူတို့အချင်းချင်းကြားမှာကိုဒလန်လို့ဆွဆွဲပြီးတပ်ပစ်တာတွေရှိတယ်လို့မျိုးသမီးတွေကိုလည်းလိန်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေလုပ်ပြီးရဲရဲဆက်ဆက်တပ်ပစ်တာတွေအများကြီးရှိနေပေမဲ့ဘာအရေးယူမှုမှမလုပ်ဘူးလို့အပြစ်ဖြတ်တွေကိုမျက်စိနဲ့တက်အမြင်ခဲ့သူကရင်လက်နက်ကင်ဒေါ်လာရေးခေါင်းဆောင်တယောက်ဖြစ်တဲ့ KNU ဗဟုအမြဲတမ်းကော်မတီဝင်ဖရိုဆောသမိန်ထွန်းကပြောပြပါတယ်။ကြားချက်ပြောလို့ရှိရင်တော့ကျွန်တော်ဒေါ်လာရေးနယ်မြေအတွင်းဟာနှစ်ပေါင်းများစွာကျွန်တော်တို့ကအတွေ့အကြုံရှိလာတော့စီရေးစီကံအောင်ချုပ်ရေးစီကံပြည်သူလူထုပေါ့ထိန်ချုပ်တဲ့စီကံပြည်သူလူထုကိုကျွန်တော်တို့ကဆွေးနွေးတင်ပြတာပေါ့စီယုံတာပေါ့အဲ့ဒီဟာတွေကရင့်နေပြီလေဒီလိုနေရာမျိုးမှာတို့ကဝင်ရောက်လာလဲ PDF တွေဝင်ရောက်လာတော့ကျွန်တော်စီကံနဲ့ကန်လိုက်တော့တော်တော်ပြဿနာမရှိဘူးဟိုနေရာမှာအစ်စ်လောက်ရတဲ့နေရာအစ်စ်လောက်ရတဲ့နေရာကြတော့တို့ကလူကလည်းလူသစ်အဲ့တော့စံတော်ဘဝနဲ့လုံရင်းနဲ့တတ်ကြတာပေါ့ဗျာဘာမဟုတ်တာလေးကိုလည်းအဲ့ဒါဟိုရန်သူစီကလာတဲ့လူဆိုပြီးတတ်ပြတာလေးသောမောင်ကြလေးနဲ့လေအမှုခင်းကိုဖြစ်ရှင်းတာကတပ်ပစ်တဲ့တီဖြစ်ရှင်းတာလေကျွန်တော်ကြားရပါတယ်တချို့သောမိန်းကလေးတွေကိုဟိုဟာမတရားပြုကျင့်တာတွေကြောင့်ကျွန်တော်ကြားရတယ်အဲ့ဒါတွေရေးမြူဘူးလေအန်ယူဂျီအကြံဖတ်အဖွဲ့ရဲ့ဝင်းကြီးဆိုသူတွေဟာမြန်မာပြည်နဲ့အလွန်ဝေးကွာတဲ့နေရာတွေမှာနေစီဘူးထုတ်ပတ်စားပြီးလေဘော်ကအမိန်ပေးနေလို့ဒေါ်လာရေးရမအောင်မြင်နိုင်တယ်လို့ခေါင်းဆောင်မှာဆိုသူတွေကိုယ်တိုင်မြေပြင်ဆင်းပြီးဒေါ်လာရေးလုံနေသူတွေနဲ့တသားတည်းနေဖို့လိုတယ်လို့လည်းကရင်ဒေါ်လာရေးခေါင်းဆောင်စောသမိန်ထွန်းကထောက်ပြပါတယ်အူဆုံးလောက်ရမှာကိုကိုကိုပြင်ဖို့ပဲကိုရဲ့အာဏာချက်တည်ပြင်ဖို့ကောင်းဆောင်တော်ကလူထုကြားတဲ့နေရာမှာငါတည့်ချက်ပဲကောင်းဆောင်ကလူထုကြားတဲ့မနေနိုင်ကောင်းဆောင်မဟုတ်ဘူးဗျဘဝလေးတင်နန်းဆင်းဘွယ်ပြီးတဲ့ကဟောပြောတာတို့တင်နန်းတက်ဘွယ်လောက်တဲ့ကဟောပြောတာတို့နဲ့ဒါကောင်းဆောင်လုပ်လို့မရဘူးကောင်းဆောင်ကလူထုကြားတဲ့နေရာမှာလူထုသားလို့သားရမယ်လူထုနေလို့နေနိုင်ရမယ်အဲ့ဒါကောင်းဆောင်နော်မဂျော့ဂျ်ဝါရှင်တန်တို့ဆိုအမေရိကန်မှာဆိုရင်ရဲဘော်ကြီးနဲ့တသားတဲ့နေတာနောက်သူ့ကိုဗိုလ်ချုပ်မန်းတော်သူများမသိဘူးအဲ့အဲ့လိုနေလို့တို့လေးစားခံရတဲ့ကောင်းဆောင်ကြီးတွေဖြစ်တာနော်အဲ့တော့ကျွန်တော်တို့မှလည်းဒီလိုလုပ်ဖို့လိုတာပေါ့နော်အခုကျွန်တော်ကင်းဒေါ်လာရေးစကားစားဆိုခေါင်းဆောင်ကြီးတွေအကောင်လုံးရဲဘော်တွေနဲ့တော်တယ်မှာအတူတူပဲအဲ့လိုမျိုးနဲ့ကျွန်တော်တို့ကတိုင်ကြလာတာဒါပေမဲ့တပုတ်တမင်းနေရှိတာဒါတွေဖြည်းဖြည်းဖြည်းနဲ့ရှင်းသွားရတာတော်တော်ကြာနော်အဲ့တော့ကျွန်တော်တို့ဒီကနေ့ကနော်ကျွန်တော်နိုင်ရှင်ပြရင်အရင်တော့ကရှစ်လေးလုံးတော့အရင်အစီဂျီဝီတို့ပါတော့ကစစ်ရေးမပါဘူးနိုင်ငံရေးနဲ့တော်တော်လောက်တာအဲ့တော့မြို့မနေနေပါနေနေဖြစ်တယ်အခုကစစ်ရေးပါပါလာတာစီမပါလာတော့ခင်ဗျစစ်သားနဲ့တရားနဲ့မနေတဲ့ဘိုးကဘာသွားလုပ်လဲအဲ့ဒါအရေးကြီးတာခေါင်းဆောင်ကတတ်ထဲမှာရှိရမယ်နော်မတော်ရင်လည်းတင်ရင်သိလိုက်မယ်စွန့်သားရမယ်အဲ့လိုလုံမရတာအခုကဒီကိစ္စတကားအင်တာနက်ကနေပဲဟိုပြောဒီပြောကြပြီးမှအချိန်နီမှန်ကိုဟိုကလည်းမသိဒီကလည်းမသိနဲ့အဲ့ဒါနဲ့ပဲစကားများကြအောင်မိမိကိုမိမိအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီလို့အမည်ပေးထားသူတွေဟာ၎င်းတို့ရဲ့လက်ကင်တို့အဖြစ် PDF ဆိုတဲ့လက်နက်ကင်အဖွဲ့ကိုလည်းဖွဲ့စည်းထားသလိုအဆိုပါ PDF အဖွဲ့ကကြေးရွာတွေကိုမီးရှို့ခြင်းကျောင်းဆရာဆရာမတွေနဲ့ရဟန်းတန်ခါတွေကိုရဲရဲဆက်ဆက်တပ်ဖြတ်ခြင်းဓားပြတိုက်ခြင်းစတဲ့အကြမ်းဖက်မှုမျိုးစုံကိုကျူးလွန်နေကြတာဖြစ်ပါတယ်လုံုံနဲ့အနောက်နိုင်ငံတွေမှာမိသားစုလိုက်ရောက်ရှိနေတဲ့တော်လိုင်းရေးကောင်းဆောင်ဆိုသူတွေဟာလက်တွေ့မြေပြင်အခြေအနေကိုမသိဘဲအလူခံကောင်းယုံတော်လိုင်းရင်ဘယ်နည်းအောင်မယ်ဘာညာပြောဆိုနေတာတွေဟာလဲလက်တွေ့မြေပြင်အခြေအနေနဲ့ကွဲလွဲနေတာကြောင့်အတွေ့အကြုံအရသူ့အနေနဲ့လုံးဝယုံကြည်မှုမရှိဘူးလို့ကင်းတော်လိုင်းရင်ကောင်းဆောင်တယောက်လုပ်ခဲ့ဘူးသူဖရိုဆောသမိန်ထွန်းကသတင်းဌာနတစ်ခုနဲ့တွေ့ဆုံမေးမြန်းခဲ့မှာအခုလိုပြောပြပါတယ်အဲ့တော့နောက်လူထုကိုမျက်လုံးပေးတာတွေဘယ်တော့အောင်တော့မယ်ဘာတော့အောင်မပြောသင့်ဘူးကိုလောက်တာတွေကတိတိကျကျလုပ်ဖို့လိုတယ်ငါတို့ကဘယ်နေရာမှာတိုးလိုက်ပြီဘာလောက်ပြီနဲ့တကယ်လက်တွေ့ရညီပြီမှာရှိလားဒါတွေကအရေးကြီးတာကိုအဲ့တော့ခင်ဗျာကိုပြောတဲ့စကားမှန်နေဆိုရင်လူတို့ကအပြတ်ထောက်ကတာကိုပြောတဲ့တကားပြောတာပြောတယ်လက်တွေ့မြေပြင်မှာမဖြစ်ဘူးဆိုရင်ဒီလိုလူမျိုးတော့သူများခေါင်းဆောင်မှုမပေးခြင်းအဲ့လိုမျိုးဖြစ်တာတော်လိုင်းရဲမှာပါဝင်နေတဲ့ပန်ဆယ်လိုဆိုသူအမျိုးသမီးဟာလေသူမရဲ့မိသားစုအားလုံးကိုပိုင်ကုမ္ပဏီတွေထောင်တဲ့အထိတော်လိုင်းရဲရံမုံငွေတွေကိုလွဲသုံးသားလုပ်ပြီးကိုပိုင်စူပါမားကတ်တစ်ခုထောင်ခဲ့တယ်လို့တော်လိုင်းရဲမှာပါဝင်နေသူတယောက်ကအခုလိုအထောက်အထားအခိုင်အလုံးနဲ့ရှင်းပြပါတယ်နော်ပို့ပြီးတော့လေးနေတာတဲ့အကြောင်းကိုပြောပါဗျကျွန်တော်မနေ့ကကြေညာထားတာပေါ့လေအိတ်တိတ်ရနေပြီးတော့မှနော်ကော်မတီ3ခုတော့မှဖွင့်နိုင်တာကော်မတီ3ခုတော့မှဖွင့်နိုင်တဲ့စူပါ WG အကြောင်းကိုပြောမှဖြစ်တယ်အဲအဲ့ဒါကိုအခုဒီညပြောမှဖြစ်တယ်အဲ့တော့ကျွန်တော်တို့ကအခုပထမဆုံးကထင်ခဲ့တာရောဗျာနော်ဒီပန်ဆယ်လိုကနေပြီးတော့မှအမေရိကန်မှာစာရင်ဖွင့်တယ်
三分的时候呢，你都没有有工作在那边，就老天爷老我的。哎，老那边都不干，老米老的哈的呀，外米老塞了不？喏，点在路里哦，把路把那路片的压到来不？喏，把塞路啊，把那前面站上来不？都没站住，压地步在三步三步啊，路的路啊点的，喏，哎，那里表的家那边，喏，哎喽。这偏偏的，而且你要积极了，不然话就那路偏了啊！悠悠白山里的古坟的玻璃，然后悠悠爸妈路山里边坟的，喏，起码现在一山路都把我们坟的是了。哎，那你比如嘛，飞过我带来带来，我爸带来的时候，这个猪爸妈给一部分路坟的呀。哎，哎，你也提下来，喏，表家的了，说一地路猪爸妈给一坟拿，我对娘子家那边我一坟拿我娃我娘我，哎，就留在路里下来，我还没到呗，然后你我还没拿路路路的玻璃。哎呦，这偏偏不比他积极了啦！把来是不？有的路费的嘛搞的，对吧？搞不得些你靠哪里啦？搞不得些我嘛，都还没看上，也是为难没呢。那靠哪里？哎，靠费用嘛，都那没有。哎，再给你来个 CEO、CFO 路标话的，哎，路标话的来把批的话来说，那哎路标话的钱啊，这边少搞不得些说的，喏，嗯，破也是一年呢，我标来的呀。哎呦 ，AD 的都话标都没的，那美利坚嘛，喏，你。我的亚细诺哥们的亚唐诺亚的把的都来都来把比较奢华的。哎，你那么高不比较积极了那个都掉的时候那后面喏。后面的话吧都掉这么高的后面都你骂过都要加过啊够了啊你知道吧三亚会打了骗的你。喏三亚我哥们的唐诺亚骗的一样喏。哎那些哎雷萨的户天呢哥们的我都要搞完你知道喏。这要对乌鸡的比哎雷萨呗喏。第二咋呗？半山路耶，喏，半山路啊，一波五波喏，都你妈吃的，缺一五耶，喏，老人家都要加吃的，喏，波波五耶，都都要什么嘛？高门的那个土塘那骗的皮呀，然后到了季节话的呀，哎呀，土塘话的那不得的，套他的我就那变没，你套他的啊嘞，过个小不要点那个木的，家里过年变的嘛，现在不是那点的不得的，那套他的，哎呀，你点变没，喏。老的看啊，那些 project 是比较嘛，比如我有伢有来的，哎，我有不如牺牲来说的，下午来就拿我钱来干背他的，哎，那呢不得的，比如哎，我有啊，东部的 ，West 也，或者西也，我嘛，啊，美利坚嘛，这些我，喏，马蒙电宽，西的或者是好不好？佛罗里达比呢？那加利福尼亚比呢嘛？那不嘛下来的，佛罗里达比呢？那老伢，喏，就拿我背来的钱来包的，哎，你会呀，喏。佛罗里达那南美看哪里说佛罗里达嘛是的，喏 ，non-profit organization 的下级的么队伍，要你外地要不要掏的来说啦？就那话，人家那啥子呢？多美丽的下来的看嘛，叫做啊，别种地啊的，哎啦，啊，加利福尼亚个，那加利福尼亚嘛的，哎的，那第一位掏哪里？或者是西部西部，特别下的下路亚的热战的，哎的，喏，第六万多美利安说的，我见不见嘛？我有一个路高看的贝斯卡。喏，比如这段有巴西的来说的，过来就拿新疆嘛，撇的，喏，哎喽，就拿你了，套餐的都话新疆嘛，说的对，喏，就拿外省有英语，把外省嘛套餐的新疆他的。俺牛姐陪我呢哈，爸妈都没家对的撇大家，不老难人，老特别家务，俺牛姐个套班母的名字老别个的，太难个要，比如第二个来，可都表白的。因为顾的偏偏的俺娘嘛来 BDS 看的，跳没有来老那边。个烟皮呢嘛，来看你的也是看你有的飘飘的飘飘不漏你皮，啊，古真难活的喽啊！我娃比到 WiFi 线嘛，比的那嘛偏哪里，偏到哪里喏？喏，俺娘嘛说来的皮皮呢，皮看你啊的，人呢也阿么是金，也阿么是绿，也阿么是比到阿达的，眉毛呀有阿的哦，我那的是家里达的是是大啦，一大娃的，哎，牛鸡呀没，啊那有嘞哈的生，生你都拍，你都你也没有嘞。啊，我们都他妈还吵着嘛，你都老外买不着乌克兰的食安的生哎呀，人那里来罢工嘞，三那一卡里来罢工嘞，我都太呢太呀，老他妈的伢子吵不啦，太呀老他妈的伢子吵。啊，我伢话嘞，他那天的哎呀，不干不干，喏，去乌克兰嘛嘞，啊，废屁的，啊，我。没奥来我没有爸妈没人老奶奶没有陪家没有生家
มีเอาลายลอยยัดดิวลงว่ายัดหน้าเอามาลงไหนมีนุเพียมีนุเซียมีนุเศร้าช้ำสิ่งนี้นาเรเน่งาโรตายดิวความมาไอ้นี่จ้าวันเนี่ยอันยูจิโอซูริฮะตอนนั้นยี่กูนัทเอาหนึ่งสัตว์ตรงนี้มาไหนได้ไม่รู้เปล่าท่าด่าเลยจนนั้นสกายพี่บีลูกข้างกางยงตัดตัดพี่ดูกูเลี้ยงยานีราดาพี่ลูกมีอันนี้เนี่ยไม่ยอมบุลูกินวายตอนนั้นยังกางตัวพี่ดูสอดมันทงอ่ะเปล่าเลยลามินเนี่ยฮะตอนนั้นยี่สมเพียกูจนรู้ อยู่ในนี้ไม่รู้เลยแต่ยังดีท่าบีเพื่อตลอดเราเปล่าเลยนัทเอาหนึ่งเซตตัวกงยายามาสัวฉันเราได้ยังจีว่าเลยดีเอาตัวบ้านเนี่ยไอ้นัทเอาหนึ่งเซตเลี้ยงยอดีจ้ามาปัจจุบันไหนไหมเอ้าเลยแต่ว่าสังจียามาฉันเราได้บีดีจียามมั่วตัวปัจจุบันไหนไม่เล็บยอดลุงยามเสียงกูไม่ไหนเงี้ยมันดีท่าบีตอนนั้นยังกูมีอาสัวท้ากูพิวเกเรตอนอายุสุดมีดมีกันเลยอายุจีโอซูรีเลี้ยงยามมือเลยกูยอมีตัวมาเนี่ยปั้นใส่มือเลยกูปองอ๋อลูก
เอาเปล่าเนี่ยเอาเปล่าเปล่ามาเนี่ยเอาเปล่าที่เสกาวงาโยงจีแค่โลลีเอาเปล่าเนี่ยเอาเปล่าเปล่ามาเนี่ยเอาเปล่าที่เสกาเดียวลีลีลาลาลีตะแลเนี่ยเศร้าแต่เนี่ยงาโยงจีแค่โลอเมียนเนี่ยเป็นไงมาจะเป็นข้าในไหมส้มอเมริกาภาษาปีอเมอเมทัวร์ละมาอเมริกาเปียนเปียวปีงาดาวโลยาเลยเอียงยาวเนี่ยภาษาในเล็ตเท่กายาวเนี่ยภาษาในเล็ตเท่ไม่รู้ตีแม่ตุ๊ดตุ๊ดเราเชียร์ยาวเนี่ยภาษาในกงเท่งานในวงเนี่ยท้าออนไลน์เน
ကျွန်တော်မနေ့ကကြည့်ရင်အာနာယူတဲ့ဟာကြီးဆင်းဆင်းနေလို့ဖဲ့ရနိုင်ငံမှာမိသားစုလိုက်ပျော်ရွှင်စွာနေထိုင်နေကြပြီ၎င်းတို့ရဲ့အကျိုးစီးပွားကိုသာလှုပ်ဆောင်နေကြတာကြောင့်အလွန်ယုံမှပတ်ဆက်တဲ့အုပ်စုတစုဖြစ်ကြောင်းအစိုးရတည်ထောင်ခြင်းဖြူဖြူကြော်သိမ်းကလည်းအခုလိုတချင်းဆက်ဆိုခဲ့ကြောင်းတင်ပြလိုက်ရပါတယ် ကလုံးသာရှိသူတွေရေးရဆဆသူများရဲ့သဘောလုံးစိတ်ထက်ကပြောပါကြသူတွေစာနာစိမ့်မကြသူတွေကိုကောင်းစိတ်ချသူတွေအတားကြီးနဲ့ကောင်းယုံမိတစ်ခါကိုကလွယ်ဘာမှမမှုသူတွေနင်တို့တွေ นารูรีนารูรีสัจยอดูรีมานาเมกามิลวยเตรอจัยเปไลเอกะเทคงเซงกองเยจูซวยากาเม เดี๋ยวบ้ามาคาตัดดีเน่มาตรงเดียวมูมาเมียนาเลยกูตามาห่มตีวยมาตีจะยังสงสัยมาชัดจะจาดูด้วยลองอามาชีดูด้วยเย่เย่เสสตุมยาเย่ตะปอพองจิตาคาเดี๋ยวบ้าจะจาดูด้วยสานาเซย์ไม่จาดูด้วย กูก้องสิจีดูรวยอัตตาจีเนกอยู่มีเพียงค่ะกูก็เลยยังบ้ามาบ่มูดูรวยเนนดูรวยนารูรวยเนนดูรวยสัจยอดูรวย